ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာဦးကျွန်တော်တို့လက်ရှိဖြစ်နေတဲ့ကျွန်တော်နိုင်ငံရဲ့ဒီနေ့ဖြစ်စဉ်ဘာနဲ့သုံးသပ်မလဲအဲ့တော့အဝေးတွေလျှောက်သွားမနေတော့နင်းနီးလေးပဲ 2017年မြောက်လိုက်တဲ့ကိုစားပြုဒီမိုကရေစီစနစ်နဲ့အစိုးရဖြစ်နေတဲ့လက်တလောငါးနှစ်သက်တမ်းရဲ့အာဏာရပါတီဒါဘာမို့အဲ့ဒီငါးနှစ်သက်တမ်းရဲ့အာဏာရပါတီကိုကိုပိုင်ပြထန်းခွင့်ကိုပိုင်ဆုံးဖြတ်ခွင့်ဘယ်ပြည်သူမှမပေးတာဟုတ်ဒီမိုကရေစီကလည်းမပေးတာဟုတ် ထားလိုက်တော့အခြေခံဥပဒေတွေပါလေမပေးမှမပေးတာလားအဲ့ဒီအစိုးရနဲ့အဲ့ဒီလွတ်တော်နဲ့အဲ့ဒီပါတီနဲ့မှာနိုင်ငံနဲ့ပတ်သက်လာတဲ့ကိစ္စဝဝဘာတစ်ခုမှသူတို့သဘောနဲ့သူတို့ဆုံးဖြတ်ပိုင်ခွင့်ရှိလဲမရှိဘူးဘယ်သူမှမပေးတာအဲ့တော့ကိုစားပြုဒီမိုကရေစီမှာ right to recall ဆိုတာရှိတယ်လွတ်တော်နဲ့ဒီ အာနာယပါတီကခဏလေးပြည်သူကိုစားအငါးကျွန်အစိုးရဖြစ်နေတဲ့လူတွေကိုလူထုကမကြိုက်ဘူးဆိုရင်လွတ်တော်ထဲကနေပြီးတော့အလုံးအလုံးနှစ်နှစ်သက်တမ်းလောက်ပါပြန်ခေါ်ချလို့ရတယ်မင်းတို့စင်းတော့မင်းတို့စောက်သုံးမကြဘူးမင်းတို့ငါတို့ကမျက်နှာလွှဲပြီးခိုင်းထားတာမင်းတို့လှုပ်ရက်တွေကစောက်သုံးမကြတဲ့အတွက်မင်းတို့ရလိုက်တော့ ကြပြရွေးကောက်ပွဲတစ်ခုငါတို့ဆောင်ရွက်မယ်မင်းတို့ကတော်လောက်သင့်ပြီဆိုတဲ့ right to recall ဆိုတာမြန်မာနိုင်ငံမှာပျောက်ဆုံးနေတယ်ဗျမသိတဲ့လူတွေများတယ်ဘာကြောင့်ပျောက်ဆုံးနေလဲဆိုတော့ဒီမိုကရေစီဘာဝတယ်လို့အသွင်ဆောင်ထားတဲ့ဒီမိုကရေစီလှုပ်ရှားသူတွေကတန်းနိုင်တယ်လို့ဒီမိုကရေစီနဲ့လူ့အခွင့်အရေးနဲ့တရားမျှတရေးနဲ့ပတ်သက်လာရဲ့ ပြည်သူကိုမျက်စိပိတ်နားပိတ်ဖြစ်အောင်လို့မဆိုင်လာတွေနဲ့ဝိုက်ပြီးတော့ဘာမှသုံးစားလို့မရတဲ့ယဉ်ကျေးမှုဖြစ်ရှိတဲ့လမ်းကြောင်းတွေเนาะပြီးတော့ဟို site impression တွေအဓာရီနဲ့အာယုန်တွေထွေပြအောင်အပိုတွေလုတ်ပြီးတော့ကလင်ကကြည့်ညာနေပေါ့ဗျာပြည်သူတွေကဒီမိုကရေစီရဲ့အနှစ်သာရဒီမိုကရေစီစံနှုန်းဒီမိုကရေစီအစိုးရဆိုတာဘာကိုခေါ်တာ ဒီမိုကရေစီ ဆိုတာ ပြည်သူ အာဏာ လို့ လွယ်လွယ်လေး ပြောလိုက်တာပဲ ဘယ်လိုကြောင့် ပြည်သူ အာဏာ ဖြစ်လဲ အဲ ဒါတွေကို သိခွင့် မပေးဘူး သိခွင့် မပေးဘူး အဲ့တော့ ဘေးက ဝိုင်းရံ ထားတဲ့ နိုင်ငံရေး အင်အားစု တွေ ကြီးလိုက်တော့ သေဘော သေဘက် ခိုးဘော ခိုးဘက် နဲ့ ကြီးကို ဘုံမြောက် ဘုတ်ကို ကြီးမြောက် ပြီးတော့ ဘာမှ အဓိပ္ပာယ် မရှိတာ တွေ နဲ့ နိုင်ငံကို အချိန်ကုန်ခံခဲ့တယ် ဆိုတာဒီအင်တာနက်စာမျက်နှာများသွားဖြင့်ဘေးထွက်ဆိုးကျိုးတွေအများကြီးပဲအနည်းဆုံးဘေးထွက်ဆိုးကျိုးကပါလဲဆိုတော့လူတွေရဲ့အနှစ်သာရကလူဒီပဝန်းကျင်အတိုင်းဝိုင်းနဲ့နော်ခင်ခင်မင်မင်နေကြထိုင်ကြကုလူဆက်ဆံကြအရှေ့ကြောင်းနောက်ကြောင်းပြောကြဘုသူတဖြစ်တာတွေဆွေးနွေးကြဓမ္မအကြောင်းဆွေးနွေးကြစီးပွားရေးအကြောင်းနှီးနှောကြအဲဒါတွေပျောက်ဆုံးကုန်တယ် ဒီအင်တာနက်စာမျက်နှာကြောင့်ပြီးတော့စာဖတ်အားတွေကြကုန်တယ်ပြီးတော့မိမဆုံးမှဖမဆုံးမှဒါသမီးတွေဖြစ်လာတယ်မိဘတွေကလည်းမဆုံးမအားတော့ဘူးမိဘတွေကလည်းပွတ်နေတယ်ဒါသမီးတွေကလည်းပွတ်နေတယ်စော့နေတယ်ဂိမ်းတွေဒါယူရွေချက်ရှိရှိနဲ့အချိန်ခိုက်ကြီးတမင်လုတ်ပြီးတော့မြန်မာနိုင်ငံရဲ့လူဆုံးလူစားတွေအားလုံးကိုဒါဖျက်ဆီးပြလိုက် အဲ့တော့ဒီ right to recall ဆိုတာမသိတဲ့လူတော်တော်များတယ်ပြီးတော့ကိုတင်ထားတဲ့အစိုးရကကိုခိုင်းတာလုပ်ရမယ်ဆိုတာကိုပြည်သူတွေမသိကြတော့အဲ့ဒါနဲ့ပဲရောတော်ပေါ်တော်ရောတော်ရှိဒီမိုကရေစီနဲ့2017ကိုရောက်တဲ့အချိန်မှာဒီမိုကရေစီရဲ့အနှစ်သာရအရကွဲလွဲတဲ့ပြုပြင်ပြောင်းလဲတဲ့စန့်ကျင်တဲ့ဒါဒီမိုကရေစီလက်ညှိုးတော်ကောင်းကြီးနဲ့ဘာသာရင်းလိုက်ရောရင်းလိုက်ကအာဏာရှင်
ญาติเวกวยแต่อ๋อกะบีมันมะเบียหุบะเบียเนี่ยอารมณ์ก้าวมาเลยเสียอีเนี่ยเว้ยอะอานาศีไอ้ดอแม่มานักงานบาผิดตาเลยสรอกซะซะจีนผิดแต่ปฏิณากะเทพกษีเนี่ยอนิตายะอไตสร้างจีนกวยล้วยล่ะชาดอนักงานยิปาติเนี่ยดีเวกกวยยะละอปอมากวยล้วยเลย ท้าวคันดูดิแม้เป้ดูดิแม้สันนาရှင်นี่กวยล้วยเลยกวยล้วยတော့ပြဿနာလေးတည်းอ่ะစလာပြီတည်တည်လေးမယုံဘူးမယုံဘူးမယုံဘူးဘာတော့กว่าโอ้มองကြီးလိုက်ပြန်တော့လဲมองပါတီอ่ะတခါလဲအင်အားတွေอ่ะနဲတာမဟုတ်ဘူးဝါထိန်နေတယ်အစိမ့်ဘက်ကိုကြီးလိုက်ပြန်တော့စိမ့်နေတယ် เอริปาร์ตี้ရဲ့အင်အားတွေအားလုံးပေါင်းလိုက်တဲ့အင်အားဒီမင်းတို့အင်အရီပါတီရဲ့အင်အားနဲ့တော့မတာရင်တော့ဇာတူညီမျှလို့တော့ရှိတယ်အဲ့တော့ဆိုလိုတာကစိတ်စိတ်မွားမွားဖြစ်နေတဲ့ခုနရွေးကောက်ပွဲရလက်မဲဖွာထွက်သွားမဲ့ပါတီတွေကိုစုလိုက်ရင်အင်အရီပါတီနဲ့အင်အားချင်းရှင်လိုက်ထောက်ခံသူဝိုင်းရံသူမဲဆန္ဒရှင် ရှင်းလိုက်ဘယ်လိုမှတော့အပြတ်တက်ကြီးတော့မခွာဘူးအဲ့ဒီအားလုံးတော့ကွဲချင်းစိတ်ဖြာထားတဲ့နိုင်ငံရေးပါတီတီတီတတိပုဂ္ဂလကိုယ်စားလှယ်တွေရဲ့မဲရလက်တီအင်အရီပါတီနဲ့တော့အားလုံးစုပေါင်းပြီးညီမျှလောက်တဲ့အနေသားရှိကိုရှိရမယ်ဒါလူဘိန်းတွေးတဲ့ဈေးတွက်တွက်လိုက်တာလူဘိန်းတွေးတဲ့ဈေးတွက်တွက်လိုက်တာချန်လိုက်တဲ့မပြောဘူးတော့ ไอ้တော့ဒါကြီးอ่ะยุติมตันแล้วอ๋อဒီဘက်ကပေါင်းစုထားတဲ့တိုင်းရင်းသားပါတီတွေအကုန်လုံးอ่ะဒီတပါတီแท้ကိုသွားပြီးတော့အမြင်မှာတော့အဲ့ဒီအများကြီးอ่ะများနေတယ်အများကြီးอ่ะများနေတယ်အနေနဲ့ဆိုင်ဟိုဘက်ကပေါင်းစုအင်အားကြီးဖြစ်သွားမဲ့ဆိုရင်ကွဲထွက်နေတဲ့မဲရလက်တွေอ่ะများနေရင်းနဲ့ဒါပြဿနာရှိပြီအဲ့လူဘိန်းလက်ထောက်ကြည့်ပြီးနားလဲ နားလေတော့ဒါမတင်ကဘူးမတင်ကဘူးရွေးကောက်ပွဲမတမဘူးလို့မပြောဘူးအဲ့ဒါကြီးကိုကျွန်တော်တို့ပြန်စီစစ်ကြပါစို့သူကောင်းကိုကောင်းအဲ့တော့အင်နရီပါတီအနေနဲ့လည်းခုံသိက္ခရှိရှိနဲ့လာလေမင်းတို့ကြိုက်တယ်လို့ရှင်းလေမင်းတို့မကြည့်တတ်ဘူးဟာလားကျွန်တော်အမြဲပြောနေတယ်နော်ရွေးကောက်ပွဲရလတ်ဆိုတာစမ်းကျင်သူရဲ့မဲရလတ်လဲပါတယ်မထောက်ခံတဲ့သူတွေလဲပါတယ် ဒီမိုကရေစီရဲ့ရလတ်ကထောက်ခံသူမထောက်ခံသူအားလုံးကိုကိုစားပြုပြီးတော့အာဏာရပါတီတစ်ခုဖြစ်လာပဲအဲ့တော့ဒီအတိုက်ခံအင်အားစုတွေကွဲလွဲနေတဲ့အင်အားစုတွေအားလုံးဟာလဲအဲ့ဒီအာဏာရပါတီအတွက်ရွေးကောက်ပွဲရဲ့ရလတ်တစ်ခုဆိုတာကိုပြည်သူတွေဒီနေ့မသိကြတော့ဘူးကျွန်တော်ဘာပြောနေမှန်းကိုတို့မသိဘူးကျွန်တော်အခုဘာတွေပြောနေလဲလို့တို့မသိကြတော့ဘူးဘယ်လိုလုပ်သိပါလဲ အပြိုင်ပြိုင်ဆိုင်ဆိုင်ပြဟိုတော့ခွက်ထိုးတာနာဆိုပြီးပြောခံရတယ်။နွေရာသီရောက်လာရင်အလှူခံတွေမို့လို့ပေါက်နေတာ။အခုလဲဒီမှာသွေးချောင်းစီးတဲ့ပွဲပေါ်မှာကြည့်ပြီးတော့တော့ဟိုရဲမင်းတို့လိုခေါင်းမျိုးတွေခွင်ပြောင်းသွားတာ။အကုန်လုံးကလှိမ့်ပိတ်ပြီးအလှူတွေခံနေရတယ်။ခွက်တွေထိုးနေရတာ။အဘာမှမသိတဲ့မိမတွေကလည်းထပြီးတော့ချက်ချင်းအဘာကြီးမှမသိအောင်လုပ်ကုန်တာ။ ဒါတွေကချိန်ခံဟုတ်ကောင်းဟုတ်တယ်ဒီဘက်ကဒီမိုကရေစီအနှစ်သာရနဲ့ဒီမိုကရေစီဆန်နှုံးနဲ့ဒီမိုကရေစီသို့အော်နေတဲ့ဒီမိုကရေစီဟူမန်ရိုက်ဘာပြောနေတာလဲလို့သိရောသိကြလားသိတယ်ဆိုရင်ဒီခွဲလွဲဆန့်ကျင်နေတဲ့ရလက်ကလည်းအာဏာရပါတီတစ်ခုဖြစ်ဖို့အတွက်အဲ့ဒါရွေးကောက်ပွဲရလက်ပဲလေအဲ့တော့ခုဘက်ကဂုံသိက္ခရှိရှိနဲ့တန်တရာကင်းအောင်စေ ဘယ်တော့ဘယ်လိုလုပ်ချင်လဲကိုကလက်ရှိအာဏာကြီးစုပ်ကိုင်တာပဲအာဏာရပါတီအနေနဲ့နောက်ထပ်တက်တန်းတစ်ခုမဲထပ်နိုင်တာကြိုက်တယ်လို့လုပ်လို့ရတယ်အဲ့တော့တပ်ဘရဝါလည်းဘာလုပ်နေလဲခင်ဗျားတို့မတရားလုပ်လို့နိုင်တယ်ဒါကဘာဖြစ်နေပြည့်ပြောတာမဟုတ်ဘူးလုပ်ပါဒါကိုလုပ်လိုက်ပါဒါကိုလုပ်လိုက်ပါသူမပြောဘူးသူကပြောမှာလဲဘယ်တဘဝအာလာချောင်းလို့ရပါမယ်သူကတရားဝင်တပ်ဘရဝါလေး နိုင်ငံရေးမှာဒီလိုဖြစ်လာလို့ရွေးကောက်ပွဲရလက်ဘယ်လဲမညီတော့ရင်
ดาตุเปียวอ่ะเปียวอ่ะสู้เองละพะชอกครับอ่ะสิตะเลิกเว้ยอ่ะสิตะเลิกมะสู้ได้เลยไม่รู้ยวยกอกเว้ยไม่รู้နိုင်ငံเอ๊ะตะบ้าดิโหสိတ်ใจงาโหရှင်เปลี่ยนเว้ยไปได้บ่ารู้เลยกูไปกินเนี่ยปาร์ตี้โหแม้ไปได้ถ้าไม่รู้เนี่ยไอ้สิ่งเลิกจ๋ามะสู้เนี่ยสู้เองละพะชอกครับไอ้ดอทีนี้อ่ะมากုံเด็กขาชิชิเนี่ย ဟုတ်ပြီဒီတော့ကဲကိုတန်းသေးရေလောက်ပါအောင်တော်တော်စီကအလောက်ပါအောင်ဟိုဘက်ကကိုကိုကြီးတို့အလောက်ပါအောင်ဟိုကပီတုံးလုံးကတော့ဒေါ်သက်သက်ခိုင်တို့အေငါတို့နင်တို့ဘာမသိငါတာလဲကိုတန်းသေးတို့ကျမတို့ဘာမသိငါဖြစ်တာလဲပြောကျမတာဝန်ယူတယ်ဘာလဲဆိုတော့ကိုကတမရကျုပ်ဘူးကြီးလေတမရတော်မှာပကံစည်းခွေးမောင်းဆင်းလောက်ထားပြီးတော့ ကိုကဖလန်ဖလန်ထနေတယ်တမရကျုပ်ဘူးကြီးဆိုတော့ကဲလောက်ကြပါဦးဟဲ့လာလာကိုဝင်းထိန်တို့လာလာကိုအောင်ရှင်တို့ကိုညံဝင်းတို့ဇော်မြင့်မောင်တို့တို့တို့ဒီလိုပြောနေတယ်အဲ့ဒါရှင်းပေးလိုက်ဟိုကောင်လာမင်းတို့ယူကြီးစီကလှတ်သိန်းတို့ဒါလည်းသူတခေါမဲ့လေသူကတမရကျုပ်ဘူးကြီးခက်လာကိုလှတ်သိန်းတို့ရှင်တို့မဲစင်းနေတေချာပြန်ကြည့်အခုပြန်ကြည့်ဟန်ကဲရှင်းကြတလားအချိန်ပေးမယ် แกกูไม่เอาไล่ตอรถตบอไตจุ๊ดตัวอ่อตะละฉิ่งไปมั้ยရှင်โลเลยไว้กูปี้อ่อရှင်บล็อกกูเด็กก็ชื่อดาแหละเบ่ห่มมั้ยไม่ชื่นมาไม่ชื่นเยดาရှင်ใหญ่ลွယ်ๆเลยกูไม่เอาไล่คือชิบะก็ชื่อได้อย่าชื่อได้ไว้กูอ่ะရှင်โลไว้กูกูไปหว่าไล่กูมาเว้ยแกกูตั้นเด้ตอรถบักก็เลยลุกลาอยู่อีสิ ยาบีแกสิสันบ่าวบ่ติงกาอู้ย่อล่ะเลยโคบักก็มั่นเนี่ยยันต้วยลุลุอู้ไม่เอาไล่เบ่จองอ่ะเบี้ยมาไม่ได้อู้ตั้นเทบ่มาตะบ้งเนี่ยมาไม่ได้อู้บูเล็ดโตบ่ารู้ลาบะลุ้งเนี่ยตั้วเหมียวเด้มาตั้นนี่ดิมาต้วยล่ะบ่ารู้ไอ้หลุบ่รู้เย้ล่ะแม่ๆมันๆนะมันๆเนาะแม้ๆสิไอ้กูซะพี่รอญาติไนกันมาจี้ๆมามาผอกควยปิดตาปี้ดูเลยแม้ๆสิไอ้ดิผิดตั้วอ่อ ဖောက်ခွဲပြစ်တယ်ဘာလို့လဲလှုပ်ချင်တာလှုပ်မယ်ဘာလို့အာဏာရပါတီဘာလို့မဲနိုင်တာပြီးပြီကလေးစားလို့ဖြစ်နေပြန်မပြောကြီးပြန်မပြောကြီးနော်ပြန်ပေးပြန်ယူမလှုပ်ရှင်းမျက်စိစွန်တတ်တယ်ဘာလို့နိုင်တာပြီးပြီပြန်မပြောနဲ့ဘလို့เจ้ามาမပြောနဲ့တော့ကဲမဲမဲစရိုက်ကိုစတွတ်သွင်းပြီဖောက်ခွဲပြီမဲမဲစရိုက်ကိုလှုပ်ချင်တာထားလှုပ်တယ် နိုင်ငံကလက်ခံလို့မရဘူးနိုင်ငံကလက်ခံလို့မရဘူးဆိုတာသူတို့မှနိုင်ငံသားပါပေါ့ဗျာသူများတွေလည်းနိုင်ငံသားတွေပဲသူများတွေလည်းဒီရွေးကောက်ပွဲရလနဲ့ဒီလိုဝင်ရှင်ပြိုင်နဲ့လူတွေပဲဟာဒီလိုကြီးလှုပ်လိုက်တဲ့အတွက်မကျေနပ်ဘူးအဲ့တော့တစ်ကပြန်စတော့မဲမဲစရိုက်ကဘာဖြစ်သွားလဲဒါဟုတ်ဆောက်ချွဲမစင်တဲ့ဟာတွေရော ไอ้ดันเปี่ยวနေတဲ့နိုင်ငံရေးလှုပ်ရှားတွေရောခွင်တွေ့ပြီเนาะလှုပ်ရှားမယ်ဘလက်ဖောင်းရှာဖျားခင်းမဲ့ဟာတွေရောစုပေါင်းပြီးတော့ရမလားလို့အယောင်ထွက်ပြလိုက်တာရမလားလို့အယောင်ထွက်ပြလိုက်တယ်မဲမဲစရိုက်တွေပောက်ကွဲပြန့်ကျဲသွားပြီလူလိုပြောလို့နားမလဲတော့ဘူးအခုအဲ့ပြဿနာတက်ပြီအခုအဲ့ပြဿနာတက်ပြီဘာလဲဘယ်အစိုးရဖြစ်ဖြစ်လေလူသားမှုကျူးလွန်ရင်ဖမ်းမယ် လို့ပြေးလေအမှုအမှုပဲဒီကိယုံးနေဖြစ်လာရင်နှိမ်နှင်းမယ်လေကဲအင်နယ်ဒီတက်တန်းကားနှစ်မှာမနှိမ်နှင်းပဲနဲ့လွတ်ထားပေးလို့လားရလို့လားမရဘူးလေဟမ်လက်ပံပြောင်းကြည့်ပလားမရဘူးလေကဲဒါဆိုရင်ဂျားပြရွေးကောက်ပွဲနဲ့လွတ်တော်တဲ့ရောက်ခဲ့တဲ့အချိန်မှာ လက်ပရောင်းတော့ကိစ္စကိုဘာတွေပြောခဲ့လို့လဲထူးခြားခြားဟိုမီးလောင်ဘုံတို့ရေငုတ်ဘုံတို့ဘာတွေများပြက်ပြက်သားသားအဲ့ဒီချိန်မှာပြည်သူဘက်ကရက်တီပြီးတော့ဘလို့တိုက်ခတ်နေလုခဲ့ပေးလို့လဲရောရောရှိရောရောရှိဘာသာရင်းလိုက်ရောရင်းလိုက်ကျမလည်းအာတူတူပဲဟုတ်ပြီအဲ့တော့အခုဒီနေ့ဘာဖြစ်ပြီလဲဖြစ်ပြီပေါ့ လူသတ်မှုနဲ့လူရက်မှုနဲ့ကျူးလွန်ပါတယ်ဆိုတာကိုညင်းလို့လည်းမရဘူး
pamide. Tuna tai tine pidanga pe soya pipili pe nainga pipili. Ta logo loa mekisha ta ubri be. Lu taiwan lu kwa jima ubri mishi bene pelu yati ma. Pelu ne ma le. Chino le koi te kowe. Chino lu tai lu tata ma be. Chino le lu le me. Shashele. Aku di dalam ini, bari itu apa bilas lor, caw siayi. Bari pun oh video, bari lor ni jalan. Oh bari ni dah lagu. Dah luni dah nengah ni. Luni Yesus ada, ubre si deh ni. Tiga ubre si deh ni. Bayang tu ada tiga ubre. Tengah caw siayi kau ni bilas, tengah an awak siayi kau ni bilas. Lewat di nengah mah, biasa ini dah luaran jari. Kalau mah pilih yang lain macam apa? Umur itu lama kan umur. Umur itu lama kan. Lu Taiwan ini apa ni? Kalau ada cangcian aga, aga perlu lu lagi deh. Tuh perlu aramari Wong Kang Hai ni. Perlu lu biar musim lagi deh. Ada lu cekan cekan ni lah eh. Betul tak sih? Ada mesti yang lu dah usul ni wayfan ah. Pan biro, kuih sen biro. Dadro tu yai biro, naisa biro, Wong Kang Hai na. Adi lau kencian ne pila ye, kata nama si dia. Dah ule ule kan ni de. Kuah bahaya de. Atu ye kau ne. Atolan ye de. Dengan dua lau dah de, biru dua lau dah de. Ha? Ule biang tua biru. Bermalai ule. Dayu kemarau jenaruh, yang elu kemarau. Di sini ada, nauta, nawa, nawa, kusak kan, nawa kemarau no. Asoya si ni deh, papa papa asoya si ni deh. Baile asoya bersih ada ula, ubre bersih ada ula. Arab biasa, saudara ini nawa, tau bau nawa gulung belai. Belu ni deh. Aku pion ni deh, susu aja dia. Ada coba lah, mau bidang sih nama uluda dah le, bau biar ni dah, nama le. Pemalai ni kau ni pada tengok deh, pemalai kau ni ni, bahari biko mila, di nengah bahari biko mila, ni dah lima bulan. Sakus sakkan lu meyar aku, di banyak kan cawu kau ni, adi infeksi ni cawu lama kau ni bi, kan lu Taiwan biasa ni bi, kan lili saza tiri jalan kau ni tak biasa, lu Taiwan biasa ni bi, hobi gua di jemine siato ni, adi lain daya kan tu ye kau ni udah, sedangkan mesti apa tu ye, adi mau kan kai. Mau dah, hau lo bisu suai pite bi coba lagi barai lo, cecil ni lah resu, nenek lu jaga uni de, umur resu la, jengwe si ni de. Aku akan ni de lah rari ya, bahari le. Hua panai le, isni dia. Panai lo bidu dia, orang ni dah silen buat ni, cakap ya le, dikau ni biola esgari. Aisyah ni le, akau tu si ni ni, di nengah mami ya ula, pa, kepala mata biyo. Mereka yang kena unya negaraku, apa ya, umat dunia uhala, pau yang kami itu apa ni? Cina belau ya, hal eh. Umat miao ni yaudah, tuan ni bisa ya tuan kami bi. Umat cakap kencoru apa bi? Ada iya roh telu bahve, ubri ya topian jali, ha? Ubri ya topian li. Ha, yugan pere, sorga pere, tenaga pere, pere li, telu aku ni dah. Kau bawa yang ini dua kunci dalam la, kula lama kau itu tapi apa la? Ada mata yasin yang ada. Di luar ini masih banyak, kau mata biru. Ada apa? Babi deh, nyapi deh, sura ubre sura bermalah. Bermalah ubre. Cau siapa ini? Lu Taiwan biasa siapa? Alah, mienya lah, kau mienya lah. Hukum apa leh tiri le? Hukum apa leh tiri le cima? Berdua ni lalu lalu, mian mian tak tiri, mian i,
Ari fisen tu, ari lude ku dega mila. Ari tiwara kau mali ye. Pa wanche ma sihir hari ya o, dega mila. Tiapa mesti lo ula. Belum mejen le, pun lemin ada tu mejen lah. Arau seni di besar apa? Memeh si yak di ne, jika kau mata mabu lo tuan biu, mending abu. Ubi me, biasa ni show biu le. Okau kemau mesu le kau. Nau bale loba sao nu baru. Di kau ni ya seni di wahudi lah. Ha biwa lo, pahit dia si ye le. Seni ni pakai apa biola? Pak agri cawatau biasa, lagak apa guna? Agri type je iya, tadi ya, biasa mau luar, kurwe mau luar. Tahu ye? Ambu si ye ya siya, luda buku tu gurai mien lah, tu gurai dua lah. Dah macam tu lawan tu di ure dah, tiga ure dah, tadi ya tadi beli. Piasi ni lah no, yau di ni lah piasi ni lah. Aduh aro bahasa ni, nyasa ni, terus apa piasi ni lah. Pemalai cangcing aja, ubi itu lepakkan. Di luar luar meja ubi, pemburau cangcing luar meja ubi. Aku leh di luar, kemau ni telar. Ada orang ubi ya belu belu. Bahama bersaing dengan dua macam api api. Ho selain te mau uruan itu arkai bau de. Ko sah lola, ko asyik ni le. Siapa iya ubi cangcing aja, belu jauh belu bung macam, belu baru cangcing aja menyenyap buta bahpit de. Lulu ubi sekarang biar ni, sini, he, barang ini mahu mesti ada time ini ni. Ada ni ya, sekarang out dia apa abi? Ada ni ni lain ni ni, ha? Kehu, oni loni pioni jalan ni pion jilai do. Di time ni ya, cuma luri ni lali, dole luri beli. Luri ni lah time ni mah, ayo touch ni ni like dah ni dah aku. Perlu apa dia ada nubi orang itu le? Mana wayang biar ni tak kau cuma be? Dah be biar ni lah, sih dia be. Di mana lu dah wayang lakukan ni lah? Alah ni lakukan mana lu kan? Mana beba sih dia? Mana aku re nengah ni ya? Siapa ni tua lara bahsi dia? Mana lu dah ni dah? Mana mana lu? Mana bau tu lagi dia pinter tu? Taro gua Amerika lu, beda maga. Mana dia awen siapa ni sih le? Dah mau le anjing orang. Cara lumbu buat ni, siapa buat ni? Kebaga. Berdua menu, asinya menu biak biak ni. Kula sama ka. Menu di dalam mana yang mana lalu ni lalu jadi. Tati amnya tapa ni lalu. Terus lekam bila. Ah, okay, mengelapa dia. Cuma ni mah. Lekam bila. Menu besar cara biak ni dali. Menu lalu ni lalu jadi. Oh, lumbu kue lah mak lekam bu. Ari fikir jauh di dia kan ini fikir lah. Menurut panas sih mah ni ni gua, tau tak ni biar ni. Naga mida tu di tegau mila. Menurut si ahi ni kulai nengah naga. Oma cemil lo beri alam ni bi. Eh tau nengah naga ni ni papi ni apa? Lewat apa lah? Menurut beri lewat le. Ayo, kan ini naga. Aku menurut lewat yang kah, menurut biar ni dek sekali ya, lu sekarang mau kui sekali. Lulu mau ukuai lulu ni lah. Soya tak kugan, udah bu julo net dugu, jazu bu julo net dugu. Dah tu pasi me, sese me, yeu me, pita si ye me, ada soya lulu beli. Menolat ya anau, menolat ya ni lantai jane. Ure dah bertuaro, menolat ya anau, tu mianat ya. Kolat ya, lusi nai lubi, tu mianat ya anau, yau kama. Kau alam ada yang out dia alam memang upian salah dia ni, pa? Bego naik tu, tau yang agaknya tujuh jam ye de. Oh, ini ni lah anak ya, wah, ini sahut dia, ngaji ni biru deh maro. Aku dah ina lu si dia de. Bapa cikgu mulai lembu dia, kau tu apa nama dia? Aku lontri aku. Aku orang orang biasa, pengen kau nak ku tau daru, biru deh ma, bapit deh ro, nyapit deh ro, alai jalan. Ini ni lah anak ya, wah, alai biar aku faham dia. Eh, apa yang mana mesti? Baru lecian leh sura, oh lumai ji kote njoro, susu nuero, naulah dari macam ni. Eh, ayo, thalai do, di umumai ni biar ni mampu.
Aku di ne pisen di, lawa buri ne lu Taiwan ne lakukan lu meyau. Biarkan ubi cawanya biar, suaikan dia biar suai. Nasi kau dia suai, tuah dengan orang kau yang ada suai, dah mesti alu barai lu, dah mesti cawanya cahaya naya. Tadi kau yang lawa, belum mesti apa ne, biarkan ada liat, babi mampu sih tuah tu esen ni lah. Tiga liat. Kulah ti no babi ada lu, tanah o mungkin no nacai house lu, mai dah deh sih deh, yo ayo yo, ayo yo, awak kau tu, Yesus apa, ayo yo, ayo yo, siapa tu ni ya Yuda le, ayo ni lu ah KTV mah sahaja ni buih ni, biar ni tadi Levi menurut dia ni ni. Tolong biar dulu, lenda di lembut ibu. Sanjeng balai balau ibu. Di arah suin le kencoro, ngakau ni, ngakau ni, ngapai bilai dia junyari ngakau ni, ngakau ni sahaja ngadi dia. Kencoro ke kencoro le mami ibu, biar biar dulu le mami ibu suin no. Dah, biar biar belok biar lu yar. Eh, aduh lima ini biar, ngau sah ini asal bila, benda yang lain biar biar. Kah, cuma iya tu yoi. Ini dah mah, ini ni dah tuah biasa orang ni, tuh bu, tiada thay ni, lebih banyak. Cuma bahamau dah malu bu. Arau nasa ka, tada susuai bilo dah beri aju beri lagi dah. Kau lu sah ayo dah mah, siapa malu tadi? Hot line dah ya, keliri, tenar dia koma koma, yoi dah dah, leh kore, main biar biar. Di keliri, lu yoi leh dia, aku nasa ka. Ya ya sesat faham itu coba biar deh, terus bahagia macam sih bu. Adik kau bawa lipsi dua le, eh nama lo lulus sih siapa? Piali, kalau kemau biro biro piali gua, biro seni deh, biro seni deh kau ngatur yang bosi deh dia, sahaja ni biro. Papa saya tu biar mah, kau tu ye esen masuk niapa biar. Nanti baca jono sahaja yang le, adik lau jip piu piu pengawi awi seni biar ada rumah, terus mian mian mesti jauh biar. Kau nu Yesus dia ni, no? Jono Yesus ni ni kulen apa yang cai ber? Akai itu kau mi, kau mi kau mi biar apa? Aku bahpi ni dah. Baik, mesti awu dia lah. Mesti awu dia, tadi tu, dia apa suai? Suai. Dah mo dia suai lu biar ulah. Minum baca, tadi kengai lu lusi lah. Langa usau ina zaga usan apa biar? Tanah dalam tu apa biar ni? Hua biar ni ada. Sao yuwa uga? Kau ni macam gua boleh ini dong ma, tahu cakap tahu cakap ni lu salu, kau ni ni di dalam Yesus lah ima, ngah macam ini betul lu ma, ngah siapa dong ma, ayuh ber, main salai, nengah jatuh video siwa salai, tadi ni nengah jama thalai, kalau siapa ini ni bau kau ni se, dalam ini lu salan, terlalu kuing deh na, beri wad kah ni dayu le, dayu, ah kemisiu, dayu. Tadai lu yang, lah dua tiang yang sedap. Orang ada cipta, biar kuliah di kau ibu hari lu dah mampu dia. Tiap apa boh? Cai bu, jauh deh. Tu mino biar ni deh, bocor lu, tojor lu, oh neram ya lu. Ah, main dia aku alamkan ni, lu ni dah ni, ni kau belajar bu, jauh deh. Jauh deh, belajar bu. Alah, ngasuh dah naya, macam video. Ha, biar orang tua ke, usah orang tua ke. Ha, uang orang tua tua ke, lari awak sih tua belum tapi orang ya bela, ya bela. Show ti mesti jauh, belum jauh bela. Ti mesti jauh. Baalai minum air. Airo, thalai do, cunau gu biar je naga, cunau ro biru mia, cawji ni mula. Dah ledi bawa, lengai deh na. Macam ni, lawan ni bi, lain ni pun ni bi, jodoh si mana, pelbagai pelbagai dari dari mian ini ni bi. Di sini mah, umur ni pakai jati deh tu dah lihat, jauh aku apa. Umur ni nak kain dah lalu, umur ni sekarang pelbagai lalu, pelbagai mian dah lalu. Di bawah sih umur jodoh ruah aku apa. Enak di sini dah, sini boleh, pelak pelbagai mian dah le. Tobi tobi tobi, lambi ada dahusa. Wan Jiao pihak mah sah cici ni lo, kau Yesus yang milia, tobi tobi tobi.
ไอ้หลอมบ่กูแกดีတော့ကျွန်တော်တို့ကိုဒီနေ့ဖြစ်စဉ်ဒီတပ်တော်ကိုအထီးချံဘွားရောက်ပါနေပေါင်းစုံနဲ့လူရောက်မှာပညာရှင်လို့ခေါ်တဲ့စာတတ်တဲ့ခေါင်းတွေပေါ့ပညာရှိမရှိတော့မသိဘူးပညာရှိဆိုတာဘာနိဒ္ဒဆိုတာကျောင်းကျိုးနှစ်ဖြာနေမှာမြင်တိမှာပညာရှိလို့ခေါ်တယ်ဒီစာတွေကတင်းမယ်ဆိုလူတိုင်းတတ်တယ်နေလာလည်းမြင်လာဒါပဲရှိ ဦးချက်ပွဲတော်တက်ပေါက်နေတာသူတို့ဒီနေ့လောက်ရမျိုးအလားတူနောက်တစ်ချိန်လိုင်းပေါ်တက်တဲ့ချိန်မှာကျွန်တော်တပ်ဘတော်ကိုအထီးချံဘွားရောက်အောင်တပ်ဘတော်အလုံးစုံပြတ်သွောင်းအောင်ဒီနိုင်ငံမှာသူတို့ကြောက်တာစစ်တပ်ပဲရှိတယ်ရဲဆိုတာကတော့ဗျာအမနာတမ်းပြောရရင်တော့ဒီကောင်းနေတရားခံဘွားတော့ကလည်းစောက်ခွက်ဖြတ်ရိုက်ပြီးတော့ဘာတစ်ခုမှမပြောနဲ့ဆိုပြီးတော့ ပတ်ပတ်ဆက်ဆက်လုခဲ့ရတာပဲဒီကောင်းနေအာဏာရတော့လည်းနောက်ကထီးလေးမိုးပြီးတော့ဖဏလေးကင်ပြီးတော့လိုက်နေတာလည်းရဲပဲဗျသူတို့ကကင်းလို့မရဘူးလေသူတို့ကပြည်ထဲဝင်ဌာနလက်အောက်ခံလေသူတို့ကင်းလို့မရဘူးအဲ့တော့သူတို့စီးယုံထားတာတွေသူတို့အပေးတွေကျွေးထားတာတွေအဲဒါတွေလည်းအေးမထုံးတော့ကောင်မျိုးတွေအများကြီးပေါ့ဆိုတော့သူတို့ကတ်လို့မရပူလို့မရ နူးလို့မရမျက်စာပြစ်လို့မရအဲ့ဒါကစစ်တပ်ပဲရှိတယ်အဲ့တော့မင်းကိုယ်နိုင်တို့ចောင်းချင်းကကိုင်းညီညီမင်းကြီးလူငါးယောက်လောက်စုလို့ရှိရင်စစ်တပ်မကောင်းကြောင်းနိုင်ငံတိုင်းငံကအိတ်အိမ်လိုပဲအမေဆိုတဲ့အဆိုးရနဲ့အဖေဆိုတဲ့စစ်တပ်ကြီးကိုရှိရတယ်အဲ့တော့အမေဆိုတဲ့အဆိုးရနဲ့အဖေဆိုတဲ့စစ်တပ်ပါဒီမအေကဒီသားသမီးတွေကိုဒီအဖေမကောင်းကြောင်းနေ အမြဲတမ်းရိုက်တွင်းနေမှာတော့တာသမီးတွေကမအေရဲ့အပေါ်မှာမတော်မကောင်းမမြင်ဒီနိုင်ငံအဲ့ဒါဖြစ်နေတာလူစုမိတာနဲ့စစ်တပ်မကောင်းကြောင်းဘာမကောင်းလို့မကောင်းမှန်းတော့မသိဘူးဟိုခုန်နဲ့ပဆိုင်နဲ့ကိုတမန်ပြည်သူနဲ့တို့လို့မရတိလို့မရတဲ့ဘာပထမရားတွေကျွန်းတစ်တေဓာငွေတွေတောက်ပူတွေရှောက်ပြောနေတယ်ဘယ်ဆိုးရလက်ထက်မှာတမန်ပြည်သူကအဲ့ဒါနဲ့ဆိုင်လို့လေ ဘယ်လိုအမြင်ဘူးလို့လဲဘာကြောက်စိမ့်နေဗရမရားတွေရှောက်ပြောနေတာလဲဆိုရလက်ထက်မှာပြည်သူနဲ့ပတ်သက်ဘူးလို့လဲဒါတွေနဲ့ပဲအောက်ကလည်းမစားရဝခမန်ပောက်ပြားတော့နတ်မမှန်နဲ့ကိုပိုင်မရှိစိုက်ကားကိုပိုင်မရှိတဲ့လူကလည်းတရေတမားများနဲ့ကျွန်းတစ်တွေကြည့်လို့ကြည့်ယရနာမြေကြီးတွေကြည့်လို့ကြည့်ကြောက်စိမ့်တော့ကြီးကြည့်လို့ကြည့်ကိုယ်ဆောက်လုံမှာမဟုတ်တာကိုနဲ့တန်ရတန်ရပဲသိရတယ်ဘယ်
Taman dulu ada aku nih besar. Apa ya sensi itu, bapit teru, nyapit teru. Tuh ya aku hati ini ayam baru, lu bapak menol lu yang doh. Ejaan lu belok kuah le. Lele mau bari lu kuah le. Ada bujuk bujuk dan sudah nih bau mian tuh, cahai dapur mah. Tuh le yoga nih le lu, tuh bi dah juga. Di laut doh kuah. Sehingga itu tuan itu engkau sah ni lah, tuh pira. Baru lah sama tuh bi tuh, biar lu yalah. Baru wah nahtang lu le bi tuh jauh. Baru wah penjanya lu le. Aido, tanya tanya malu gue nih. Aku lu ni lah, lu dia. Ah, lu lah yang lu sulai bi sulan nih. Sita makau nyaw. Aish makau nih sita dia. Baru lu makau nih mami. Ah sita kah madai mudi nih. Oh, ba, lu kau yang coba bilang, madaiu bapit deh, nyapit deh, ngadue bulan lah, madai je nih sibuk, kain tuh lah, oh lah, tengok apa ka, kalau cabut coba lagi dah, nau nama nih bapio apa, cewe nih, sedar ka, nau dah ayo bapio sedar ka, madai mu nih, bapak sese out dah, tak tuh marah ya, bapak sese yang bido, bukan pio bido, aneh tuh sen nih cah. Sedap, tu dia Arab. Sedap, memang dia Juru Miah, Juru yang tahu jalan. Juru Miah, ayo, bau, bau sedap apa kau malam itu? Hey, hey, turu be, turu be, dah be. Kau ayo, jadi dia kau turu ni berani kau cuma. Aku di ni pi dah pi sih, tangan dia atuh ni dia, pi hari dah mian hari lu biar dia.
ဖျားပေးတဲ့သူတွေကိုနိုင်ကဒါမျိုးလက်ခံမလားဘယ်ဟာတွေဝေးနေတယ်ကဲဒီဒေဝါရဲ့ကောင်မလေးရဲ့ဘာဝန်ကျင်မှာလူတွေမရှိကြဘူးလားအမှန်တရားကိုမျက်နှာရင်နာစကားကိုတကယ်လုပ်ချင်ရယ်စိုးသားနိုင်သူကိုချိန်ပြီးလာခဲ့လမ်းစိတ်ခံမှာဟာဥစိုးရေဟဲ့ကောင်စိုးသားနိုင်ရေအဲ့ဒါနာစကားက မတရားလုပ်လိုက်တာဒီကောင်လေးတွေမှာပြင်မရှိဘူးဒီကောင်မလေးကိုတကယ်လုပ်လိုက်တာဘသူတွေပါလို့ငါလာပြောငါတယောက်ရှင်းပြခေါ်ထိုးပဲဦးမယောင်းနိုင်တယ်လာပြောလားဘာဥစိုးဝင်းသွားချဲလင်းလို့ပဲခင်ဗျားပါတယ်ဗျာအဲ့မှာတက်တယ်ခင်ဗျားတို့ကကြိုးပေးပြီးတက်လိုက်တဲ့ကောင်လေးတွေမဟုတ်ဘူးဒီမှာသူတို့ပြောနေပြီတက်တယ်တော့လိုက်ပေးရမယ်နော်ဒါရှင်းမှာစိန်ခေါ်ရင်နောက်ကတွတ်ပြေးနေတယောက်ချင်းခေါ်ထိ
ตั๋วหยอดไว้ไปงาไล่ล้วยไปกัวอู้ไม่หยอดล่ะอีมะเตียลุบ่าเดอู้ซ้อไว้มะเตียลุบ่าเดไล่ล้วยไปกัวลาเปียวให้ขันโทไปลาบ่ตะติสิเดสิล่ะอะนี่กอบ่านี่ผิดตัวเดป่าววันเจียนตะติตั๋วหยอดไว้ถั่วไอ้โลปะนี่กัวมะเตียลุได้ซื่อหยังมะเตียลุไอ้โลปะนี่ฝ่าล่ะแกตะติอ่าเสียตัวมะเตียลุได้เสียตัวหลูโยเล เนาะนูน่ะเราไม่เซ็นได้ปูนูตาใจได้คลีโฮเมเซียซุโลไม่ได้ดีเมเซียตูอ่ะนี่ไรนูซุดิล่ะเบรอมาด่าดิไม่รู้ปูตะติเตี่ยวเราสิล่ะถั่วกระบ่าวชะเปียจม้าตะติสิเดจนตะติสิเดเจมี่ชะเปียดิเกษะเนี่ยบ่ตัดบ่อูอะดะเบยะเบรอสอกตอลายอิสราอีนามแคมีด่ามะเตียลุบ่าเดโลเป้อ่อดิตั้วติล่ะไม่อยาก ไม่เอาไม่เอาแล้วจ้วยเปียภาษาเนี่ยไม่เปียเนี่ยสาธารณมาตาบาสิเลยดับบุวิดีโอดีกองนี่โยธาเจ้าด่าดิตะโลไม่รู้จิตตะกะมะเตียลุบ่าเลยโหลไม่รู้หลุดตะติบ่หูสวยหนองมาปิสิตะติบาปะไหนไอ้หลุไม่เว้ยเนี่ยโกลุ่ดิดามันเนี่ยงาโตอ่ะตอลันเยลุ่ดิดาบดุตะตะเป็ดไม่สิกูอะนี่หลุเดโหพ้านพี่อเยอยู่โจ้ไปได้หลูอ่ะเป็ดสิเดฮะไม่รู้หายะ งานเลี้ยงเบี้ยวเองเนี่ยเนาะยูรอไหมจานนี่เราง่ายเขาอ่ะสั่นในช่องละดีละเส้นทางลูกไม่ยากขันทางลูกไม่ยากไว้ยิ่งบัดเดี๋ยวไอ้ยุติไม่ใช่เว้ยเนี่ยโอ้แม่ยองสเตกาลีเชยแม่ยองลีเชยอะไรพาลูกได้อะไรลูกไม่ใช่ตั้งไฟลิตรได้ปะเสียตัวเบี้ยไม่ใช่กูเชยไม่เบี้ยไม่ใช่กูโอ้ไล่ตายากรเนี่ยเบี้ยไม่ใช่กูแต่แกลูกตัวละประตูปะ ถ้าผมโฟโต้ช็อปพี่เด็กๆเต็มไปอ่ะโฟโต้ช็อปพี่เด็กๆเต็มไปอ่ะกว่าจีบไหมเป็นงาอ้อมไหมเดี๋ยวเชื่อพี่โทรมาไอ้ลูกเลยไม่ได้ยาเลยแกไม่รู้เป็นงาโทรไปไม่เดี๋ยวเชื่อไปดูตัดติดพี่อะไรนะสาวเย็บมาบาร์เนี่ยงาใหญ่ๆพี่เอาเช่นน่ะตีล่ะสาวเย็บมาบาร์เนี่ยดีสับปะตอนนั้นยี่นี่เนาะไม่รู้สับปูหรือพี่เอาไปเลยงาดีสาวเต็มไปไม่ใช่ด่า เชิงกันเลยไม่เจ้าอุตบ่าวเลยไม่เจ้าอุยดีเลยไม่ใช่บุไม่โน้ตดับมันนาตะคุเทเน่โดดได้บีอ่ะประตูประตูตัดตัดอ่ะอะไรสูงงานลบไล่ไม่ตันนี่เท่านี้เว้ยพี่เราพี่เราบอกว่าไอ้ลูกเราลูกยากไหมส่วนงานตันนี่เท่าลูกยากไหมกูใช่ไหมงานขนาดเจ็ดเดียวเอาเลยลูกเช่นนั้นก็ลูกฮะไม่โน้ตกูพี่เราเนี่ยหล่อเนี่ยอ่อนเนี่ยชอบพี่เราเนี่ยสาวสกาดีอ่ะ ภาษาการเชียงยาอยู่ดีเนี่ยโอ้คลีเรียสัตว์เชียงใจด่าไปในไรนั่นเรียนในชาจีเนี่ยอ๋ออะไรได้ยูอุ้งสาวนี่เนี่ยกระบะบาตีนี่เนี่ยเชิดปีกายเดียวเยี่ยบย้อนเลยสิครับเอ็มไอสับปะสิครับฮะไอ้ลูกย้อนไปสักเชียงกันเชิดละดีเนี่ยอู้เรียบลูบลูไปลูบไปเดียลูกเดียเท่าพี่อะไรพี่อะไรทำยังพี่อะไรเอ้ยสุดท้ายนายของเราเราเนี่ยดีละ แค่มาเข้าลูกยูจิเอาสองแง่เลยกาละอันนี้ตัวเอกเขาเนี่ยปล่อยอะไรใช่ไหมไม่ใช่หรอกน่าจะโยนอะไรแต่ว่าจะเป็นสุริยะไม่ใช่หรอกไอ้เราไม่รู้น้าไปสาวเนี่ยแต่เราที่จะพี่เอาเป็นลูกเรื่องแง่บาร์เรื่องสุริยะไอ้กิจการนี่วูน้ามุกเทมาเป็นลูกตั้งแต่งานนี้ปานีวิสุราวู
ไม่รู้งาบ่ซะเปียวตะมาบ่ฮู้แล่ด้วยชะเปียไจ้แต่พั่วซีอ่ะเสร็จลุยอ่ะบ่รู้บ่ชินนายคุละตะบะกะละเสร็จเนาะหลุมุเยยะบาลายคุรุลุบิลุ้งชินเลยซุบ่งยันไม่อยู่ตั้วขอแกงาเสร็จกันงาชะเปียมั้ยตะบะรอบ่รู้จั่นแห่เด้ตะบะรอบ่รู้ฤาลุ้งทาเด้บดุฤาบ่าลุ้งทาเด้ลุงาเยบีลินเตียยงว่าอหมุเนี่ยให้เยเตียยงอหมุมา เปลโลมาเผาะลุไปหาหลอกอ๋องาบะกะป่ายนัวบิชะปะบิเมเนจินชะปะบิรอบะส่องดิงาหมุกะตัมมันก้าเหล่งเมเหล่งในกิสสะหมุกูเนาะพ่อนี่บิดิมาอะหมายพ่อนี่บิละกูละจะดิแลไม่ทาบิตรอโกไรทั่วสุเจ็ดดิตรอตินทาเดตะเตดิอะงาหมุดิตัมมันเมเหล่งก้าเหล่งเนหมุบ่กูตะบะรอบะโลดิลุถาเลยสรว่า ถ้าไปไล่ดิไล่ดิไล่ดิมาอารมณ์เต็มป่ะดิกุ้งจอกกูပြောจินน่ะอ่อมนุษย์ติอย่างงาပြောไล่มาตับรอทีจังกูอ่ะยောက်อ๋อအလုံးစုံပြတ်သုံးရေးတဲ့မှာခေါင်းဖြစ်တဲ့စစ်တပ်ကိုလှဲလိုက်တာ ਨੇ ထွက်ပြီးသားအမိတ်ကိုចောင်းကျိုးစီလျော်တဲ့လက်တွေ့တာရကဥပဒေနဲ့ညီမရှိဘဲနဲ့ဘက်တော့မှနော်ဟိုဟင်းထဲကိုစားခတ်လိုက်ရင်ငံသွားတာတော့ရှိတယ်စားမမြင်ဘူးတော့အဲ့လိုမဟုတ်ဘူးတပ်တော်ရဲ့စာတလုံးတစ်စိတ်တစ်ခုလက်ပတ်တစ်ချက်ဆိုတာဘက်တော့မှခိုင်လုံတဲ့ចောင်းချင်းရဥပဒေနဲ့မညီဘဲနဲ့မပြည့်စည်တတ်ဘူးဘယ်တော့ငါ့ကိုကြိုက်တယ်လို့လို့ ဘယ်တော့ပြောသလိုအဲ့ဒီယာဒူးတစိတ်တွေကိုရခိုင်ကုန်းမှာဝင်ဝယ်လဲရတယ်မင်္ဂလာတုံမှာဝယ်လဲရတယ်မြောက်ရီကမုတ်တုတ်ဆိုင်မှာဝယ်လဲရတယ်မရတာကအဲ့ဒီယာဒူးတစိတ်တွေတတ်စင်ခွင့်ရှိတဲ့တရားဝင်တရားဝင်ထောက်ထားဒုံမုတ်ခါလွာဒုံမုတ်အတိမပြုတ်တာတရားဝင်ရှိဖို့ပဲလို့နားလဲရော ဘယ်လိုနေမင်းတို့ဆွဆွဲထားတဲ့တပ်ပရောဘယ်လိုနေလှုပ်ထားတဲ့ဆိုတာကိုငါချပြမယ်ငါနဲ့ဆက်ဆံတဲ့ခါမှာမင်းတို့သတိထားမှာကမင်းတို့ဆွဆွဲနေတဲ့ယာဒူးတစိတ်တွေကရခိုင်ကုန်းမှာဝယ်လဲကူးဝယ်ကူးရတယ်မင်္ဂလာတုံမှာလဲဝယ်လို့ရတယ်မုတ်တုတ်ဆိုင်မှာလဲဝယ်လို့ရတယ်မရတာကအဲ့ဒီတက်မဲ့ယာဒူးတစိတ်နဲ့တရားဝင်နေတဲ့တရားဝင် ထောက်တာစာတမ်းမှတ်တာအဲ့ဒါပဲလို့လေနော်မင်းတို့ပါဇက်ကပြောလိုက်တိုင်းချက်ဘိုးကလိမ့်မဖြစ်သွားဘူးနာပီစုတ်ခေါင်းထဲမှာလည်းရွှေနှမိတ်သာထဲလို့မဆန့်သွားဘူးမင်းတို့တရားသူကြီးကပြောပြောဝန်ကြီးချုပ်ကပြောပြောရဲပဲပြောပြောအနီးပဲပြောပြောကြိုက်တဲ့လူပြောလို့ရတယ်ပါဇက်ကပြောလိုက်တာဒီနော်ဘာဝမှချက်ဘိုးလည်းလိမ့်မဖြစ်ဘူးဟုတ်မလား ချက်ဘိုးလည်းလိမ့်မဖြစ်ဘူးမင်းတို့အခုငါနဲ့ရင်ဆိုင်ရမှာဘလို့ပုံစံနဲ့ရင်ဆိုင်ရမလဲလို့စနေတာတော့ကြာပြီဒါပေမဲ့အခုတောင်းတောင်းမောင်းမောင်းငါဘက်ကလှုပ်ပြီလို့မှတ်ထားလိုက်နော်မင်းတို့ဆွဆွဲနေတဲ့ယာဒူးနဲ့လျော်ညီတဲ့တစိတ်ကိုပခုံးမောင်းတင်မဲ့ဆွင့်ရေးရဝယ်တင်လို့ရတယ်အဲ့ဒါကြီးတင်ထားပြီးတော့မှအယောင်ဆောင်မှုနဲ့ဘမ်းမခံရအောင်ဘာရှိလဲဆိုတာပဲဒါကြောင့်ဒီ
ยาวมาเนี่ยเนาะยาวเว้ยซื้อเย็นเสื้อสีมายาวมาอะล่ะสุดท้ายนี่เปล่าเลยสิกะน่ะซะชิสุไลน่ะ
那些阿拉呢？泰坦的国军的呀，欧洲木双翼、老改木双翼、边亚一千，不都打？喏，哪个够？是不是？阿拉的谁路过的？瞧，幺年谁起码幺嘛？阿拉接触对吧？叫他收到来嘛？